ကျွန်တော်တို့တွေ့ရခိုင်ပေါ့လေဒီရခိုင်ဘက်ကဝင်တဲ့ကားတွေတော့ဖိတ်ပင်ထားမှုဘာမှမရှိပါဘူးအကုန်လုံးဝင်လာလို့ရတယ်ဒါပေမဲ့ဒီဘက်ကနေကျွန်တော်တို့စစ်တွေဘက်ကနေပြန်ထွက်သွားတဲ့ကားဆိုလို့ရှိရင်တော့ဒါပဲတိုင်းကုန်မဆိုဖြတ်တဲ့အချိန်မှာတော့အကုန်လုံးကျူဝင်ရမယ်ဆိုတော့တပ်ဆိုင်ရာတိုင်းတွေကစာထုတ်ထားတဲ့ဟာတွေရှိပါတယ်အဲ့ဒါတွေကြောင့်ဒီမှာကုန်ကားသမားတွေကနည်းနည်းလေးသူတို့ကလည်းကျူမဝင်နိုင်ဘူးဆိုတော့သူတို့ကလည်းဟိုမတော်ရတော့ဘူးဖြစ်နေတယ်အဲ့ဒါကြောင့်ကုန်စည်စည်းမှုကဒီကားမထွက်တဲ့အတွက်ဒါကုန်စည်စည်းမှုကိုပြတ်တောက်သွားခြင်းနဲ့ဖြစ်ပါတယ်။အဲလက်ရှိကတော့ကျွန်တော်တို့ဒေသမှာထွက်တဲ့ဥမာတို့ကဆန်ဆိုရင်တော့ကျွန်တော်တို့စစ်တွေမှာလည်းဖူလုံမှုရှိပါတယ်။ဒါတခြားနေတွေမှာလည်းဖူလုံမှုရှိတယ်။ဆန်ရင်ကတော့ဟိုတိတ်ပြီးတော့အပြောင်းအလဲမရှိနိုင်ပါဘူး။ဆန်ကတော့လေ။ဒါပေမဲ့တခြားဒီကျွန်တော်တို့ပြည်မဘက်ကနေလာတဲ့နောက်ရှမ်းပြည်ဘက်ကနေလာတဲ့အဲ့လိုဂျင်းတို့မင်းပိုကြောင်တို့ဖြစ်စီပေါ့။ဥမာဂျင်းတို့ကျက်တန်တို့ဘာလို့ကတော့နည်းနည်းလေးငရုတ်တီးတို့ဘာလို့ကအစပေါ့လေအကုန်လုံးနည်းနည်းလေးအခက်ခဲလေးတွေတော့ဒီဘက်မှာပြတ်တောက်မှုလေးတွေနည်းနည်းလေးကြုံနေရပါပြီကြုံနေရတဲ့အတွက်ဈေးလေးတွေလည်းနည်းနည်းလေးအပြောင်းလေးလေးတွေနောက်ဈေးတက်လာတဲ့ဟာတွေလည်းရှိနေရပါပြီအဓိကတော့ကျွန်တော်တို့ဒီဘက်မှာတော့ကျွန်တော်ရခိုင်ကအဓိကကုန်းလန်းနဲ့ဒီဟိုလေဈေးလန်းပဲရှိတာဟိုဈေးလန်းကလည်းလက်ရှိချိန်မှာလည်းဈေးလန်းကလည်းဒါဟိုတင်းမောနဲ့တည်တဲ့ဟာဆိုတော့ဒီကဒီကမိုတာအများနေတဲ့အချိန်မိုးနောက်ဒီအော်မိုးရလည်းမိုးတက်နေပြန်ရလည်းခဏခါကြားတဲ့ရာသီဆိုတော့ဒီရာသီကတော့တင်းမောတွေကြားတယ်လည်းကြားပါတယ်ဒါဒီကားလန်းကတော့ကျွန်တော်တို့တခုလည်းအားကိုးနေရတဲ့လမ်းကြောင်းပေါ့လေအဲ့ဒါကြောင့်ကျွန်တော်တို့ကတော့ဒီကားလန်းကိုဘယ်လိုဖြစ်ဖြစ်ဒီကုန်းစီအတွက်ပေါ့အဓိကတော့လူတွေသွားဖို့လာဖို့အတွက်ဒါကုန်းစီအတွက်ဒီရခိုင်မြောက်ပိုင်းတစ်ခုလုံးကိုဒီကုန်းစီတွေမပြတ်တော့အောင်ဒါကုန်းဒီကားလန်းကိုတော့အများဆုံးဟိုတက်ဆိုင်ရကနေပြီးတော့ဒါစီမံလေးတွေနဲ့ပေါ့လေဒီကိုလူရောကာကိုရဲ့အစီမံလေးတွေနဲ့ဒါအတူဒါဖွင့်ပေးရင်တော့ဒါကျွန်တော်တို့အတွက်အကောင်းဆုံးဖြစ်မှာပါလို့ကျွန်တော်တို့ကတော့မျှော်လင့်ထားပါတယ်။အဲကျွန်တော်တို့ကတော့လက်ရှိကတော့ဒီလမ်းကြောင်းကိုနီးလမ်းတစ်ခုခုနဲ့ဥမာဒီကိုဗစ်ရောဂါကိုဒီကုန်စည်စီးဆင်းမှုမှာကာကွယ်အကဘယ်လိုကာကွယ်ရမလဲဘယ်လိုကာကွယ်ရတဲ့ဟာတွေကိုအဲ့လိုဟိုပါပေါ့လေအချက်လက်လေးတွေကိုဒီကျွန်တော်တို့ကတော့ဒီဟိုတင်ပြထားတဲ့ဟာလေးရှိပါတယ်တက်ဆိုင်ရအစိုးရအဖွဲ့တွေလည်းကျွန်တော်တို့တင်ပြထားပါတယ်။အဲဒါကနေကျွန်တော်တို့ကအနည်းဆုံးကတော့ဟိုဒီကုံစီကိုဒီရန်ကုန်တို့ပြည်မတို့ဘက်ကလာတဲ့ကုံစီကိုကျွန်တော်တို့ဟိုဒီကုံကားသမားကျူမွန်ရပဲနဲ့ဘယ်လိုလုပ်နိုင်လဲဥပမာအပြင်လန်တဝက်ကနေပြီးတော့ဒါရခိုင်ကုံမွန်သေးဘူးလန်တဝက်ကနေကုံစီကိုနောက်ကားတစ်စိမ့်တဲ့နေပြီးတော့ကျွန်တော်တို့ချင်းပြီးတော့အဲယူလာလို့ရှိရင်ရောအဲ့ကုံကားသမားဟိုကျူဝင်ရမလားမဝင်ရဘူးလားအဲ့ဒီကိစ္စလေးလည်းနည်းနည်းလေးဒါကျွန်တော်တို့ထင်တော့လူကြီးပိုင်းတွေကတော့နည်းနည်းဒါညှိနှိုင်းနေဆဲအဆင့်တော့ကျွန်တော်တို့သိထားပါတယ်အဲ့လိုမျိုးလေးတွေဟိုဖြေလျှော့မှုတွေအဲ့လိုမျိုးတွေလှုပ်လှိုင်းတော့မှာဒါကျွန်တော်တို့ဘက်ကနည်းနည်းလေးဟိုဟာလေးတွေဖြစ်လာမှာပါအကုန်လုံးကတော့လေဒေတာမှာကတော့ဒီပြေနေနေလေးဟိုဈေးနှုန်းလေးတွေကတော့နည်းနည်းလေးပြင်ကြည့်တော့ပါမယ်မဟုတ်လို့ရှိရင်တော့ဟိုနည်းနည်းလေးအခက်ခဲလေးတွေကဒီထက်မကတော့ဖြည်းဖြည်းနဲ့တော့ဂျုံလာမယ်ခြင်းရှိပါတယ်ကိုဗစ်ရောဂါကြီးကတော့အပြင်ကိုကျွန်တော်တို့လက်ရှိဖြစ်နေတဲ့ဒေတာအနေနဲ့အပြင်ကိုဟိုလည်းပြန်ပြီးတော့ပြန့်ထွက်မတော့အောင်လည်းစီမံလေးတွေလုပ်ရင်းနဲ့ကျွန်တော်တို့ကတော့ဒီဘက်ကိုကုန်စည်စည်မှုကိုလည်းဘယ်လိုကောင်အောင်လုပ်နိုင်မလဲဆိုတဲ့ဟာလေးတွေလည်းဒါဟိုတင်ပြထားတဲ့ဟာလေးရှိပါတယ်ခင်ဗျာ